ခုံပြန်စမ်းသပ်မှုကိုအမျိုးသားတွေမအောင်မြင်နိုင်ရတဲ့အကြောင်းရင်းနေရန်ကိုမျက်နှာမူထားပါပြီးရင်ခြေလက်နှစ်လန်းစုပ်ကခေါင်းကိုနေရန်မှာကပ်ပြီးခုံကိုကင်လျက်မတ်တက်ထဖို့စူးစမ်းကြည့်ပါမိတ်ဆွေဟာယောက်ျားဖြစ်ပါကအဲ့ဒီလိုမျိုးပြုလုပ်ဖို့လုံးဝမဖြစ်နိုင်ပါဘူးဒါပေမဲ့မိတ်ဆွေဟာမိန်းကလေးဖြစ်ပါကအဲ့ဒါကိုလွယ်ကူစွာပြုလုပ်နိုင်ပါလိမ့်မယ်ဘာလို့လဲဆိုရင်မိတ်ဆွေမှာခြေထောက်ရွယ်စားကြီးမှပါကအစောပိုင်းကဆုပ်လိုက်တဲ့ခြေလန်းနှစ်လန်းကြောင့်နေရန်ကနေပိုဝေးသွားတာကြောင့်ဖြစ်ပါတယ်ပြီးရင်မိတ်ဆွေကိုယ်ထဲဟာရှည်လျားပါကမိတ်ဆွေရဲ့ခန္ဓာကိုယ်ဗဟိုဟာရင်ဘတ်ပတ်လည်မှာတည်ရှိနေပါတယ်ဒါကြောင့်ပဲယောက်ျားတွေဟာနေရန်ကိုခေါင်းနဲ့ထိပြီးတွန်းကန်တယ်လို့ဖြစ်ကမထနိုင်တာပါဒါပေမဲ့မိန်းမတွေမှာခြေထောက်သေးတက်တာကြောင့်နေရန်နဲ့ပိုနီးကပ်စွာရပ်တည်နိုင်ပါတယ်ပြီးရင်မိန်းမတွေရဲ့ခန္ဓာကိုယ်ဗဟိုဟာတင်ပါဆုံပတ်လည်မှာတည်ရှိပါတယ်ဒါကြောင့်သူတို့အတွက်အလွယ်တကူမတ်တက်ထနိုင်တာဖြစ်ပါတယ်မိုးကြိုးကိုထိန်းချုပ်ဖို့ဒရုန်းတွေကိုအသုံးပြုပုံဒရုန်းတစ်စင်းနဲ့ဝိုင်ယာကြိုးတစ်ချောင်းကိုချိတ်ဆက်ထားပါတယ်။အဲ့ဒီဒရုန်းဟာမုန်တိုင်းထဲကိုပြန်တက်သွားပြီးမုန်တိုင်းကလျှက်စစ်တပ်တွေနဲ့လေထုစတင်အပြောင်းလဲဖြစ်လာတဲ့အချိန်မှာခလုတ်တစ်ခုကိုဖွင့်လိုက်ပြီးဝိုင်ယာကြိုးကနေတစ်ဆင့်ပိုအားထောင်ချီကဖြတ်တန်းစေပါတယ်။အဲ့ဒီလိုလုပ်ပြီးတော့မိုးကြိုးပြချမှုကိုလှုပ်ဆော်ပေးလိုက်တာဖြစ်ပါတယ်။မိုးကြိုးဟာဒရုန်းကိုကာကွယ်ထားတဲ့ဂျာမနီအင်ကိုထိမှန်တဲ့အခါလဲလျှက်စစ်တပ်ကိုဝိုင်ယာကြိုးစီတို့ပြန်လန်းလွှဲပေးလိုက်ပါတယ်။ဒီလိုနဲ့လျှက်စစ်တပ်ဟာဝိုင်ယာရဲ့အဆုံးကိုရောက်ရှိသွားတဲ့အခါလျှက်စစ်တပ်ကမြေကြီးထဲကိုစီးဝင်သွားကအဆောက်အဦတွေကနေဝေးရသို့ရောက်သွားပြီးမြို့တော်ကိုအန္တရာယ်ရှိတဲ့မိုးကြိုးပြချမှုကနေကာကွယ်ပေးနိုင်ပါတယ်။